အလုံးမဲငါဘာ UK Matchday Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရေနောက်ဆုံးရအကစားတင်းတွေကိုကြည့်ရမယ်ဆိုရင်တော့ရိုင်းယက်မက်ထရစ်အသင်းရဲ့နီးပြအစလီတီဇီဒန်ကတော့အခုလက်ရှိမှာ pressure တွေအများကြီးကနေနိုင်ပွဲတွေရပြီးတော့သူတို့ရဲ့အသင်းကို Champions League ရှုံးထွက်အဆင့်ကိုတက်အောင်ဆွန်းဆောင်ပေးထားတယ်။ဒါအပြင် La Liga မှာလည်းစဖီယာကိုနိုင်ပြီးတော့သူ pressure တွေလျော့နေနေပေမဲ့ယာဒီကုံမာတို့အသင်းကနေထွက်ခွာပွားပွဲရှိတယ်လို့ဆိုပါတယ်။မာကာတရင်သာရဲ့အဆိုအရ Real Madrid နဲ့တူကြမှာသဘောတူညီမှုတစ်ခုရှိတယ်တကယ်လို့သူလိုချင်တဲ့ကစားသမားတွေကိုမရခဲ့ရင်သူအနေနဲ့သဘောတူညီမှုအားလမ်းခွဲသွားမှာရှိတယ်လို့ဆိုပါတယ်။နောက်ရှိမှာတော့ Real Madrid အသင်းဤဂျီဒန်ကိုသူ့ရဲ့အဝတ်လဲကန်အတွင်းမှာကစားသမားတွေကနှစ်ဖက်ဖြစ်နေတယ်ဆိုပြီးတော့ဒီနေ့မှာပေါ်ပြထားတယ်။တချို့ကစားသမားတွေကပွဲထွက်ခွင့်မရတဲ့အတွက်ဂျီဒန်ရဲ့စကားကိုတော်တော်လုံးဝနားထောင်ခြင်းမရှိတော့ဘူးလို့ပေါ်ပြထားတဲ့အတွက် Real Madrid ကနေဂျီဒန်တယောက် ခေါခွာသွောက်ပွဲရှိတယ်ဆိုပြီးတော့ report တွေမှာပေါ်ပြထားတာပါဒါက Real နေနေအခု2020ခုနှစ်မှာစာချုပ်တက်တန်းကုံဆုံတော့မဲ့တောင်မန်စားဘလုကက်ဘတ်စကတ်ကိုစာချုပ်တိချုပ်ချင်တယ်လက်ရှိနေသား29နေရွယ်ရှိတဲ့ကစားမဟာလိုအပ်ရင်ညာနောက်ခံလိုမှလဲခြေစွမ်းပြတယ်လက်ရှိ Real မတွေ့ရဲ့အရေးပါတယ်ကစားမတယောက်အဖြစ်ရှိနေတယ်ဆိုတော့သူကိုကလပ်တင်းဘက်ကတက်တန်းတိုးနိုင်ဖို့ကိုစဉ်းစားနေသလိုသူကိုယ်တိုင်ကလည်းစာချုပ်တိချုပ်ဖို့လို့ရှိနေပြီးတော့ Real မတွေ့ရဲ့စာချုပ်တိကံလာမှုကိုညှော်လိနေစေဖြစ်တယ် အဆိုပါတဲ့တကပါရီဆစ်ဂျက်မေးအသင်းရဲ့ပူပွနွန်းနွေဟက်ထရစ်ရှင်နေမာကတော့သူ့အနေနဲ့ဒီကလပ်ကနေထွက်ခွာသွားပြီးအသင်းပြောင်းဖို့အစီအစဉ်မရှိဘူးလို့ဆိုလိုက်ပါတယ်။ပြည်တည်နမိတ်ကြီးသတင်းစာဖြစ်တဲ့လက်ခီသတင်းစာရဲ့အဖိုးပြချေရာ PSG ဟာကီလီယန်အမ်ဘက်ပီရောနေမာရောနှစ်ယောက်စလုံးကိုမကြာမီချိန်တွင်းတတ်တန်းတိုးနိုင်လိမ့်မယ်လို့ဆိုပါတယ်။သူတို့နှစ်ယောက်စလုံးက 2022ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမဲ့ဂူလောလောဇယ်မှာနေမှာကတော့သူပဲရစ်မှာပြိုရှင်ចောင်းနေဒီအသင်းကနေသူထွက်ခွာသွားဖို့အဆီဇင်လုံးဝမရှိဘူးလို့ဆိုခဲ့တာပါနောက်ဘိုင်မြူနစ်အသင်းကတော့ဘရီရှတ်တို့မှရဲတိုက်စင်မူဟာလန်ကိုခေါ်ဖို့ကြိုးပမ်းနေတယ်ဆိုတဲ့သတင်းတွေကိုပေးချလာပါတယ်ဘိုင်ရဲ့အကြီးအကဲဖြစ်တဲ့ CEO ဖြစ်သူကဗာပြောလဲဆိုတော့ကျွန်တော်တို့မှာလီယွန်ဒော့စကီရှိတဲ့အတွက်ကြောင့် ဟာလန်ကိုအလိုမရှိဘူးလို့ဆိုလဲပါလေ။လက်ရှိမှာတော့ Lewandowski ဟာကမ္ဘာအကောင်းဆုံးတိုက်စစ်မှုတွေထဲတယောက်ဖြစ်ပေမဲ့အနာဂတ်မှာဟာလန်ဟာသူ့တို့အတွက်တ ார்க က်တယောက်ဖြစ်နိုင်ပွဲရှိတယ်လို့ German Media တွေဖော်ပြမှုပေါ်ဒီ Ruminigi ကငင်းဆန်ပေချခဲ့တာလည်းဖြစ်ပါတယ်။တခါဘာစီလိုနာအသင်းရဲ့ဥက္ကရာရာဒူကိုဝင်ရောက်ရှင်ပြိုင်မှုလုပ်နေတဲ့ Jordi Fairi ဆိုတဲ့ ဥခရာလောင်ကသူပြောထားတဲ့ promise ခုရှိတယ်အဲ့ဒါကသူ့ကိုမဲပေးမယ်ဆိုရင်မက်ဆီကိုတေချာပေါက်ဆာဂျူတဒန်တိုးနိုင်လိမ့်မယ်သူတေချာပေါက်ဆာဂျူတေချုပ်ဆိုပြီးအသင်းမှာဆက်ရှိလိမ့်မယ်လို့သူကပြောလိုက်ပါတယ်အဲ့ရှိမှာတော့လီယိုမက်ဆီဟာပါစူနာအသင်းကနေထွက်ခွာဖို့နီးစပ်နေပြီးတော့မန်ချက်စတာစီးတီးနဲ့ဘီအက်ချီအသင်းတွေကခေါ်ဖို့ကြိုးပမ်းနေကြတယ်ဖြစ်ပါတယ်မန်ချက်စတာစီးတီးသိရဲ့နီးပြဖက်ဂွာဒီယိုလာကဒီဒီဘက်ကံမဲ့မန်ချက်စတာဒါဘီမှာဆာဂျူအကွဲရိုကိုပွဲဆသတုံးသွားမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်အဓိကကအကွဲရိုကဒုတိယကပြန် ပါပြီးတော့မှအခုဟိုတနေ့ကမှချန်ပီယံလိမှာပါခဲ့ပြီးတော့တကူးသွေးနိုင်ခဲ့တယ်။ဒါပေမဲ့အကွဲလို့အနေနဲ့ဒီမတိုင်ခင်ကလည်း training session 30 session လောက်ပဲရှိသေးတဲ့အခါသူ့ရဲ့ဒူးတိုင်ยาပုံမှန်ပြန်ဖြစ်လာဖို့အတွက်သူ့အနေနဲ့အချိန်တိုင်းတာလူအပ်တဲ့ဒါကြောင့်ချက်ချင်းကြီး lobby သူ့ကိုပွဲထွက်သုံးတာတက်အချိန်အပိုင်းလေးတာသုံးဖို့အဆီစင်ထားကြောင်းနေဆာဂျီယိုအကွဲလို့ရဲ့ကြံ့ခိုင်မှုကိုသူတို့ဘက်ကသတိထားရမယ်လို့ဆိုခဲ့တာပါ လာမန်ချေစာစီတီရေဘယ်နောက်ခံလူကစားမဖြစ်တဲ့အန်ဂျယ်လီနိုပေါ့လက်ရှိမှာတော့ ARB LiveSet မှာခြေစွမ်းပြနေသူပါဒီနေ့ရက်တွေမှာ ARB LiveSet အတွက်အရေးပါတဲ့ Twin Go တွေအပြင် Go Bao ဖန်တီးပေးမှုလည်းအများကြီးလုပ်ထားတယ်ဆိုတော့အန်ဂျယ်လီနိုကို LiveSet ကအငှားနဲ့ခေါ်ထားတယ်အပိသက်ခေါ်ယူဖို့ကြိုးပမ်းနေတဲ့အခါမန်စီးတီကတောင်းဆိုထားတဲ့ပေါင်16.2မှ2တန်းကိုပေးရင်တော့ ARB LiveSet အနေနဲ့ သူ့ကိုအပိသက်ခေါ်ယူနိုင်ဖို့ရှိလာပါလိုက်ဖစ်ကတော့ပြီးခဲ့တဲ့ January ကလမှာအင်္ဂါနေ့ခေါ်ထားပြီးတော့မှနောက်ထပ်တရားသည့်အင်္ဂါခေါ်ထားတဲ့သူ့ကိုစာချုပ်တိချုပ်ဆိုပြီးတော့အငြေဒန်းခေါ်ယူနိုင်ဖို့ Man City တတ်မှတ်ထားတဲ့ခြေလုံးကိုပေးသွားဖို့အတိရှိတယ်လို့ဆိုပါရဲ Manchester City ရဲ့နောက်ထပ်နောက်ခံကလူကစားမတရားဖြစ်တဲ့ Eric Garcia ကိုလက်ရှိမှာတော့ Louvre Club နဲ့နှစ်သိန်းသုံးသိန်းလောက်လိုက်နေတယ်အဓိကလိုက်နေတာက Barcelona အသင်းနဲ့အခုသူ့ရဲ့လက်ထောက်နည်းပြဟောင်း Michael Arteta ရဲ့ Arsenal ပါ Arteta ကတော့ Arsenal ရဲ့ခံစစ်ပိုင်းအတွဲ Eric Garcia ကူကြိုက်နေတယ်။ဘာကြောင့်လဲဆိုတော့သူကမန်စီးတီးမှာအလောက်တွဲလို့မှုခဲ့တယ်သူ။ဒါပေမဲ့လက်ရှိနေထိုင်ရာပြဇာမာကိုရိုင်းကလာမက်ယာတီမှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့အာစနီအသင်းထက်ကတ်လန်ကလပ်ကိုပဲပြောင်းချင်နေတယ်။ဘာကြောင့်လဲဆိုတော့သူကလာမာစီယာအကယ်ဒမီထွက်ပြဇာမာတယောက်ဖြစ်တော့ သူရဲ့ကလပ်ဒေဟောင်းကိုပဲသူပြန်ဖို့ကြိုးပမ်းသွားမယ်လို့ဆိုပါတယ်။တခါ1982ခုနှစ်ကမ္ဘာဖလားပြိုင်ပွဲကြီးမှာဘိုးဆွေးခဲ့တယ်။အီတလီရဲ့နာမည်ကျော်တိုက်စစ်မှူးကြီးဖိုလိုရော်စီပေါ့။အဲတုန်းကစပိန်နိုင်ငံမှာကျင်းပတဲ့ကမ္ဘာဖလားမှာအီတလီကကမ္ဘာချန်ပီယံဖြစ်ခဲ့တယ်။အီတလီရဲ့နာမည်ကျော်ကန်ဝင်ကစားသမားကြီးဖိုလိုရော်စီဟာ64နှစ်မှာကွယ်လွန်သွားပြီးဖြစ်ပါတယ်။သူကွယ်လွန်သွားတဲ့အချိန်မှာအီတလီသည်အတွက်အကောင်းဆုံးစွမ်းဆောင်ပေးခဲ့လို့1982အီတလီကိုကမ္ဘာချန်ပီယံ၄ကြိမ်မြောက်ရရှိအောင်စွမ်းဆောင်ပေးခဲ့တဲ့အဓိက လာမှာဖြစ်ပြီးအဲ့ဒီပြိုင်ပွဲကြီးအကောင့်ဆုံးဘောလုံးပွဲစုနဲ့ဂိုးအများဆုံးအတွင်းသူကိုရရှိသာသူဖြစ်ပါတယ်။သူ့အနေနဲ့တော့ကွဲလို့ချိန်မှာအသက်64နှစ်ရှိပါ ಬಿ ။မန်ချက်စတာယူနိုက်တက်ကနေထွက်မဲ့ဆိုပြီးတတိနေတောက်လျှောက်ထွက်နေတဲ့ဖော့ဖော့ပါတယောက်သတင်းစာောက်ထွက်တော်မှာပါ။ ဒါကဇန်နဝါရီကာလမှာပါယူနိုက်တက်အသင်းဘက်ကသူ့ကိုရောင်းချဖို့ပြင်ဆင်နေပြီးတော့မဂျာမီချီနဲ့မှပဲဖော့ပါပေါ်ကမ်းလမ်းမဲကမ်းလမ်းမှုတွေကိုလက်ခံတော့မယ်လို့ဆိုပါရဲဖော့ပါကတော့လက်ရှိမှာစာဂျုတ်တက်တန်းက2022ခုနှစ်တချိန်ရှိနေတာပါကလပ်သင်းဘက်ကပေါင်တန်း60ပတ်ဝန်းကျင်ပေါ့အဲ့ပတ်ဝန်းကျင်လောက်ရရင်သူတို့ဘက်ကရောင်းချဖို့ရှိတယ်ဖော့ပါရဲ့သတင်းတွေတက်တဲ့အချိန်မန်ချက်စတာယူနိုက်တက်ရဲ့တိုက်စစ်မှုဟောင်းဒ िमिट्री ဘာဘတ်တော့ကပြောလဲဆိုတော့ဖော့ပါကစပြီးအသင်းကိုရောက်ကလေးကနေလက်ရှိချိန်ထိ တူရဲ့ चीज ဝန်ဟာသူကိုရောင်းချလိုက်ရင်တောင်မှဆုံရှုံသွားနိုင်ပေသူ့အတွက်ကျွန်တော်တို့လွမ်းတော့เสียမရှိဘူးလို့ဆိုလဲပါဗပါကတော့ United အတွက်ဂျူစီမွန်ညိုနဲ့ဒူယူရိုပါလိမှာဆွမ်းဆောင်ခဲ့တဲ့အကောင်းဆုံးပေါ်ဖော်မန့်ပြခဲ့ပြီးနောက်ပိုင်းမှာ United မှာခြေစွမ်းပြောင်းနေတယ်လက်ရှိနေထာရမန်ချက်စတာ United အနေနဲ့ဖော့ပါကိုရောင်းသွားရင်တော့ဘာမှလွမ်းစရာမရှိဘူးသူရှိကနေလည်းဘာမှထက်ညှော်လေးစရာမရှိတော့တဲ့ကြောင်း United အနေနဲ့ရောင်းတင်နေဆိုပြီးတော့ပြဘာတော့ကဆိုခဲ့တာပါ United ဟာတချိန်တည်းမှာပဲ သူတို့လိုဂျင်နဲ့ကစားမတယောက်ရှိတယ်အဲ့ဒါကဝမ်ဘဆာကာရဲ့ညာနောက်ခံလူနေရာမှာအပြိုင်ဆိုင်နေနေသော်လည်းကောင်းကာဗာလုပ်နေနေသော်လည်းကောင်းအတွေ့အကြုံရှိတဲ့တယောက်ကိုခေါ်ခြင်းနဲ့အဲ့ဒါကအက်ထလက်တီကိုမက်ဒရစ်ရဲ့အင်္ဂလန်နောက်ခံလူပါကီရင်ထရီပီယာပဲဖြစ်ပါတယ်26နေရွယ်ရှိတဲ့ထရီပီယာဟာပြီးခဲ့တဲ့နှစ်နေရာဒီကအက်ထလက်တီကိုမက်ဒရစ်ကိုပြောင်းခဲ့တယ်တီကိုဘက်ကသူ့ကို ဂျီရိုတား30လောက်ရရရောင်းနေမန်ချက်စတာယူနိုက်တက်ကလည်းသူ့ရဲ့အခြေအနေကိုစောင့်ကြည့်နေတယ်လို့ဆိုပါတယ်ဒီကအာစနယ်အသင်းရဲ့နည်းပြမီခေးအာတီတာကတော့လူငယ်ကစားသမားလေးဝီလီယန်ဆလီဘာရဲ့အနာဂတ်ကိုမကြ미အချိန်တွင်းဆုံးဖြတ်ပေးတော့မယ်လို့ဆိုပါတယ်အသက်16နှစ်အရွယ်ပြီးရှိသေးတဲ့လူငယ်ကစားသမားလေးကိုအာစနယ်ကပြီးခဲ့တဲ့2018ခုနှစ်တုန်းကစိတ်အတ္တန်အသင်းကနေခေါ်ခဲ့တာပါပြီးခဲ့တဲ့တရာဒီလုံပြင်သစ်မှာအငါကစားရင်ဒီရာဒီမှာတော့အာတီတာရဲ့အသင်းမှာပေါဝင်ခွင့်မရဘဲအရန်လူငယ်ပွဲတွေကိုသာ သာနေရတဲ့အာစနယ်ကသူ့ရဲ့အနာဂတ်ကိုမကြာမီခြင်းတွေမှာဆုံးဖြတ်ပေးသွားရမယ်လို့ဆိုပါတယ်အချိန်တည်းမှာပဲအာစနယ်ဟာတိုက်စစ်ပိုင်းအားနည်းနေတဲ့အတွက်ဗလန်စီယာရဲ့ဥရုဂွေးတိုက်စစ်မှမက်ဆီဂိုးမတ်ကိုလိုချင်တဲ့24နှစ်ွယ်ရှိတဲ့ဒီကစားသမားလေးဟာ ဘလန်စီယာမှာအထူးခြေစွမ်းပြနေတဲ့သူလာလီကာမှာလည်းတကယ့်ကိုအချောချားနိုင်တဲ့ကစားသမားတယောက်ဖြစ်သတ်မှတ်ခံထားရပါဥရောပထိပ်တန်းကလပ်တွေအပြင်နောက်ဝူဘာဟန်တန်အသင်းလေးလိုက်နေတယ်။ဆိုတော့အာစင်နယ်ရဲ့ကင်တောက်တေကတော့ဘလန်စီယာရဲ့ပွဲတွေကိုလွတ်ပြီးတော့ခြေစွမ်းပိုင်းကိုလီလာလီရဲ့ရှိနေတယ်လို့ဆိုပါတယ်။အာစင်နယ်ရဲ့ကွင်းလယ်ကစားသမားမက်ဇက်အိုဇီကတော့ January <ye> ကလပ်မှာဖနဲဘချီကိုပြောင်းဖို့90ရာခိုင်နှုန်းအခြေချသွားပြီလို့ဆိုပါတယ်။တူရကီမီဒီယာတွေရဲ့အဆိုအရအိုဇီနဲ့ဖနဲဘချီအချားမှာဆွေးနွေးမှုကအဆင်ပြေဖြစ်ခဲ့ပြီးဆိုတော့အာစင်နယ်အသင်း ကနေ့စောင်းရီတီကာလာမှာပဲထွက်မယ်။အိုဇေးအနေနဲ့လက်ရှိအာဆင်နယ်မှာတပတ်ကိုပေါင်300ကျော်ရနေပြီ။တူတကီမှာတော့အနည်းဆုံး200ကျော်ထိရမယ်ဆိုပြီးတော့တူတကီမီဒီယာတွေကဖော်ပြထားတာပါ။ဘောလုံးသမားတွေတဲမှာတကယ့်ကိုကောင်းနေအရင်းကြီးတဲ့ကစားသမားတယောက်ရှိတယ်။အဲ့ဒါကဟော့လို့ခေါ်တယ်ဗျ။သူကဘရာဇီးလေးဝီစင်တိုက်စင်ဘူဟော့တယောက်ပါ။လက်ရှိမှာတော့တရုတ်စူပါလိကလပ်ရှန်ဟိုင်း SIPG မှာကစားနေခြင်းကသူ့ရဲ့ကလပ်နဲ့၄နှစ်တာကာလအတွင်းကစားမပွားကိုအဆုံးသတ်ပြီးတော့ဥရောပကိုပြောင်းဖို့လုပ်နေပြီ။34နှစ်ွယ်ရှိတဲ့ဟော့က ယောပါကလပ်ဒီကိုပြန်မိုးစိတ်ဝင်စားတဲ့အခြေဒန်ယာပြည်တနာတွေရင်းဆိုင်ရတဲ့ဝူဘာဟန်တန်တင်းကခေါ်ချင်တဲ့အထူးကရာဟူဟီမင်းစ်ကအူကောင်းအပွားတဲ့ဒန်ယာရာသွားလို့သူ့ရဲ့နေရာမှာအစားထိုးဖို့တဲ့ဟော့ကိုခေါ်ချင်တယ်ဟော့ကိုတိုင်ကလည်းသူ့ရဲ့လောခလာစာ90ရာခိုင်နှုန်းအထိရှော့ပြီးတော့ပရီးမီးယားလိဂ်ကိုပြောင်းမယ်လို့ဆိုထားပါတယ်နောက်ရှိမှာတော့သူကတစ်ပတ်ကိုပေါင်3000လောက်ရရှိနေတာဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့ပေါင်6000 8000လောက်နေတော့မှဝူဘာဟန်တန်ကိုပြောင်းနိုင်ဖို့ရှိတယ်အာဘီလိုက်ဖတ်ကိုရှုံးခဲ့လို့ပရက်ရှာဖြစ်နေတဲ့ဆိုရှာနောက်ရလက်တီ ဆိုနေတဲ့ဘီခေအာတီတာတို့ကထောက်ပေခံရနိုင်တဲ့နီးပြာစင်းနေတယ်မှာပါပေမဲ့ထောက်ပေခံရဖို့ပထမဆုံးဖြစ်လာနိုင်ပွဲရှိတဲ့နီးပြာကສະລາເວນビリバフィリカレッシマー West Ham အသင်းမှာကင်ထားပါပဲခြေစွမ်းပိုင်းလုံးဝဆိပ်ပြက်เสียပါဆိုတော့ West Ham အသင်းရဲ့တောင်ရှိသူတွေကဒီဒီပတ် New Castle နဲ့ကန်ပွဲမှာသူတို့အသင်းသားတစ်ခုခုဖြစ်ခဲ့ရင်သူ့ကိုယာဒူကထောက်ပြဖို့စဉ်းစားနေပြီလို့ဆိုပါတယ်။နောက်ပြီးခဲ့တဲ့ရပိုင်တွင်းကကွေလွန်သွားခဲ့တဲ့ဘော်လုလကရဲ့ခုံရင်းကစားမကြီးဒီယေဂိုမာရာဒိုနာရဲ့နောက်ဆက်တွဲအနေနဲ့သူ့ရဲ့မိသားစုဝင်တွေကဝေခွဲဖို့လုပ်နေတယ်။ပေါင်39တန်းရှိတဲ့သူ့ရဲ့ပိုင်ဆိုင်မှုတွေကိုမိသားစုဝင်26ယောက်ကခွဲဖို့လုပ်နေတယ်လို့ဆိုပါတယ်။ဒါပြင်မာရာဒိုနာရဲ့ပထမပိုင်း ဆိုင်မူလီတွေက1986ခုနှစ်ကပဖလာပြောင်းမသွားဘိုးဆေးကတဲ့ရွှေရစိဆုအပါဝင်သူ့ရဲ့နာပိုလီကတူးချင်းစုတွေနဲ့အကောင်းဆုံးစုတွေတော်တော်များများအကိုမိသားစုဝင်တွေကရောင်းချဖို့လုပ်နေပြီးအဲ့ဓာတွေကနေသူတို့ကပေါင်တန်တရာလောက်ထိမျှော်လင့်ထားကြတယ်လို့ဆိုပါတယ်။တခါချယ်လ်ဆီတည်းရဲ့နီးပြဖရန်လမ်ဘတ်ကသူတို့အနေနဲ့တောင်မှန်ကစားမခရစ်ရှန်ပူလစ်စ်ကိုအရန်ဆောဒင်ဆိုတာကစားခိုင်းတာဟာတကြီးကိုအန်ရရှိတယ်လို့ဆိုလိုက်တယ်။ပူလစ်စ်ကတော့ဒီနေ့ကပဝင်ကစားခဲ့ပေမဲ့သူ့အနေထာယာဒန်ယာပြဿနာပြန်ဖြစ်မှာကို လန်ပါတ်ကစိုးရိမ်နေတဲ့အဲ့ဒီအတွက်ကျောင်းခရစ်စတန်ပိုလစ်စ်ကိုအပါတန်ရဲ့ဘွဲမှာပါမလားမပါလားကလန်ပါတ်ဘက်ကမသိကြဘူးလို့ဆိုပါတယ်။ကဲချယ်ဆီရဲ့နောက်ခံလူတိုမိုရီကိုလက်ရှိမှာပရီးမီးယားလိဂ်ကလပ်တွေကအငှားနဲ့ခေါ်ခြင်းနဲ့သူ့ကိုခေါ်ခြင်းနဲ့ကလပ်တွေမှာနျူကာဆယ်ရို့ဝတ်ဆန်တို့အပြင်တခြားကလပ်တွေလည်းပါတယ်။တိုမိုရီကဒီနေ့ရတီမှာတပွဲပဲကစားရပြီတယ်။နမေဂျိုအပြောင်းရွှေ့ဂူဒူဖာဖရီဇီယိုရဲ့အစိုးရ သူဟာ Stanford Bridge Queen ကနေထွက်ခွာပြီးအင်္ဂါတော်ကစားပွဲအလိုရှိနေတယ်လို့ဆိုရပါဒါက Tottenham Hotspur ရဲ့နီးပြ Jose Mourinho ကတော့လက်ရှိမှာသူ့ရဲ့ကစားမဆုံဟာ Premier League ရဲ့အကောင်းဆုံးတွေကကစားမတယောက်လို့ဆိုလိုက်ပါတယ်။စောင်းကဒီနေ့ယာစီအတွက်မှခြေစွမ်းပြကစားနေသူဖြစ်ပြီးတော့ Hurricane နဲ့အတွဲနေသူပါ။ဒီ Sky Sports နဲ့လုပ်တဲ့အင်တာဗျူးမှာလည်းဘိုးမောက်ရဲ့နီးပြဟောင်း Eddie Howe ကလည်းစောင်းဟာ Premier League ရဲ့အကောင်းဆုံးဖြစ်တယ်လို့သူ့ရဲ့ position မှာတော့ကဘာမှာအကောင်းဆုံးတွေကတယောက်ဖြစ်တယ်လို့ချီးကျူးခဲ့တာလည်းဖြစ်ပါတယ်။ Liverpool ရဲ့နီးပြရာကင်ကလော့ကတော့ ခုတနေ့ကမေချီလန်းနဲ့ကစားခဲ့တဲ့ပွဲမှာအဓိကကစားမားဆာလက်ကိုပွဲချင်းပြေတုံးသွားတဲ့အပေါ်သူရှင်းလင်းခဲ့တယ်။ပွဲအတွေ့မှာကစားမားအဒီအမားကြီးကိုလူတွေအပြောင်းလဲလှူထားတဲ့အချင်းသူတို့အနေနဲ့အတွေ့အကြုံရှိတဲ့ကစားမားနဲ့အတွေ့အကြုံမရှိတဲ့ကစားမားတွေကိုပေါင်းစည်းပြီးတော့တုံးနေရတဲ့အချင်းမှာတခြားကစားမားတွေကိုလူလဲပေးမဲ့ဆာလက်ကိုပွဲချင်းပြေတုံးသွားတယ်။ပွဲအတွေ့မှာကျွန်တော်ဆာလက်ကိုလူလဲဖို့အတွက်အကြောင်းအရာတစ်ခုခုကျွန်တော် ကြည့်တဲ့အခါမှာဆားလတ်ဘက်က OK တယ်ဆိုတော့အဲ့အတွက်ကြောင့်သူမိနစ်90အပြည့်သုံးခဲ့တယ်လို့ဆိုတာပါဒါအပြည့်မိုဟမက်ဆားလတ်ကိုယ်တိုင်ကလေမိနစ်အပြည့်သာပဝင်ကစားခြင်းသူဖြစ်တဲ့အတွက်ကြောင့်သူ့ကိုလူမလဲပေးအသင်းမှာဆက်ထားခဲ့တယ်လို့ဆိုပါရဲလီဗာပူးအနေနဲ့တော့လက်ရှိမှာဒန်ယာပြည်တနာရင်ဆိုင်နေရတဲ့ဒီအိုအခန်တာရာရဲ့အခြေအနေကိုစောင့်ကြည့်နေလို့အောက်စလေချိန်ဘလင်ကလည်းညီကြားမီချိန်တွေမှာပြန်လဲကစားနိုင်ဖို့လေ့ကျင့်မှုတွေဆင်းပြီးလို့ဆိုပါရဲဒါတွေကတော့အသုံးပြုစားစရာနောက်ဆုံးရအားကစားတင်းတွေကိုတင်ဆက်ပေးပါပါအခုလိုမျိုးအသုံးပြုစားစရာအားကစားတင်းတွေကို အဆင်နဲ့ကြည့်ရှင်တို့ UK Matchday ရဲ့ Facebook နဲ့ YouTube channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျာ